ဒါပေမဲ့လည်းအခုချိန်မှာပြန်ပြီးကြော်လဲညလုံးကကောအကောင်းဆုံးလုပ်ခဲ့ဆိုတာဟောဒါပရိသတ်တွေကကျွန်တော်တို့လက်ခံစပိုတင်ပေးကြတာအများကြီးဝမ်းသာပါတယ်ခင်ဗျာဒီလက်ကျင်နေပါတယ်ဟင်းခုနကပျောက်ကောပျောက်ချင်လာနေတဲ့ဟာမိကျစားနဲ့မိအင်ကိုက်ကိုက်မိမင်းကိုမင်းမင်းအနာလို့ဖြစ်နေတာလားရည်သွေးကိုမလုံးနဲ့နော်မင်းကကွာပြင်းချင်းချင်းကိုဘလို့ဖြစ်နေအရင်မိတ်တလူမဟုတ်ပါဘူးမင်းဘာရင်ရဘောဆိုတာမင်းဘာရင်အသက်ဆက်ရှင်ရှာမရှိပါခံစားချက်လေးရကောင်းတာပေါ့နော်ကောင်းတယ်ဆိုတာဘလို့မေတ္တာမျိုးမဆိုပါဘလို့ချစ်ချင်းမျိုးမဆိုကောင်းတဲ့ခံစားချက်ကိုပြီးပါတယ်နှွေးထွေးမှုရှိတယ်လုံခြုံတယ်နောက်ပျော်ရွှင်မှုတယောက်ကပျော်ရင်တယောက်ကပဲကူးဆက်တဲ့ပျော်ရွှင်မှုပေါ့နော်ကျွန်တော်အဲ့ခံစားချက်တွေနဲ့ကောင်းဆုံးလုပ်ခဲ့ကြတာပါဒါအပြင်မှာကျွန်တော်ပတ်ဝန်းကျင်မှာအခုမှမဟုတ်ပါဘူးကျွန်တော်တို့၈တန်း၉တန်း၁၀တန်းကလည်းကျွန်တော်ယောက်ျားလေးအဆောင်မှာအကြောင်းတရားတော့လည်းအဲ့လိုပဲကျွန်တော်အဲ့လိုမျိုးနှွေးထွေးနဲ့ဂရုစိုက်ပြီးတော့ကျွန်တော်အမြဲတမ်းကူညီပေးတဲ့ကျွန်တော်ရတဲ့ငွေချင်းလည်းအများကြီးကျွန်တော်ဘီနာမှာရှိခဲ့တဲ့မတရားတွေကအများကြီးပဲနော်ဟုတ်တယ်ကွာအမတရားကအများကြီးပဲဘယ်ရည်ဘယ်လိုဆိုတော့တော်တော်များလားမတရားဟိုတမင်လုပ်ကြရမလို့ပဲနဲ့ကျွန်တော်ရှိတာအမတရားအများကြီးပဲနော်အထက်ကနည်းနည်းပြောပြမယ်ဆိုကျွန်တော်တို့ဟိုဟာကားနဲ့သွားကြရလीအဲ့နေရာပြင်းနေတာကျွန်တော်နေရာမခေါ်တတ်ဘူးအဲ့ဒါနေခံနေပဲပြောခေါ်တတ်တဲ့နေရာလေအရန်လှတယ်ပေါ့နော်အဲ့နေရာအဲ့ကျွန်တော်တို့အတူသွားတယ်တချင်းနေဖွင့်သွားတယ်ပြီးတော့ဟိုအဲ့ချိန်ကနေနေတယ်လည်းမဟုတ်ဝေလင်းလည်းမဟုတ်ကောင်းမှာအော်ဟစ်တောင်းပြန်ပြီးတော့ဇူးညံပြီးတော့သွားပြီးတော့မုန်စားကြတယ်ပြီးတော့အဲ့နေရာ view အရန်လှတယ်အရန် romanticism နဲ့ပေါ့အဲ့လိုနေရာလေးသွားခဲ့ပေါ့နော်အဲ့တော့တချင်းဆိုတယ်ကျွန်တော်စားကြတော့ကြတယ်နော်ပြီးအဲ့အချိန်ကမသေးဘူးမသေးဘဲညာတိဆက်သွားတယ်ညာတိ now producer မားတွေနဲ့ပါဒါကျွန်တော် team ကလူတွေနဲ့ပါကျွန်တော်နှစ်ယောက်တည်းမဟုတ်တော့ဘဲနဲ့သူတို့နဲ့မှသွားထပ်ပြီးတော့ဝိုင်းရံပူကြီးသွားတယ်အဲ့ဒါကျွန်တော်နေမသိအိမ်ပေါ့နော်နေမသိအိမ်ကြီးထက်ရောက်သွားတယ်အဲ့မှာကျွန်တော်ထပ်ပြီးတော့ကလာကြီးကြတယ်စင်ကုန်မှုအများခဲ့ဆိုတော့ဒါနှစ်ယောက်လုံးမှာတော့ဒါတာဝန်ပိုကြီးရပါတော့နှစ်ယောက်လုံးကလည်း main character အနေနဲ့ဒါပထမအဦးဆုံး series တွေမှာစပြီးတရုတ်ဆောင်ခွင့်ရတယ်ဆိုတော့ဒါမဲ့လည်းအခုချိန်မှာပြန်ပြီးကြော်လဲနှစ်ယောက်လုံးကကောအကောင်းဆုံးလုပ်ခဲ့ဆိုတော့ဟောဒါပရိသတ်တွေကကျွန်တော်တို့လက်ခံ supporting ပေးကြတာအများကြီးဝမ်းသာပါတယ်ခင်ဗျာဒီလက်ကျင်နေပါတယ်စင်ကုန်မှုကတော့ခုနကိုလင်းပြောဆိုကြီးတာပါတော့ကျွန်တော်တို့တာမန်နေတဲ့ကွဲတက်တဲ့ကာရက်တာတွေကိုတယောက်ဆောင်ရတာပေါ့နော်ပြီးတော့ကျွန်တော်တို့နှစ်ယောက်လုံးကလည်းအသစ်ဖြစ်တယ်ခုမှစပြီးဒီတာဝန်ကြီးကိုယူရတဲ့အချိန်ကျတော့မအားလို့လုံနိုင်ပါမလားဆိုတော့မေးခွန်းနေပေါ့နော်ကွာကိုပြန်မေးမိတယ်ပြီးတော့ဘာပဲဖြစ်ဖြစ်လုံနိုင်တာမလုံနိုင်တာထပ်ပေါ့နော်တန်တရားတွေများမနေတော့ဘူးအကောင်းဆုံးလုံမယ်ဆိုပြီးတော့ရန်နှစ်ယောက်လုံးစူးစမ်းပြီးလုပ်ခဲ့တာပါကျွန်တော်တို့ဟုတ်ပါတကယ်မှန်မှန်ခက်ခဲနေတကယ်တော့သူတို့တွေကချစ်တဲ့မျိုးလုံးနဲ့ကြီးလို့ရူရူရူရယ်လို့ထင်ရတာပေါ့နော်တကယ်ကျွန်တော်တို့ကအဲဒီဒီ bromance ဇန်ဆန်ညိုရကျွန်တော်တို့တန်ရောစင်ယောက်ျားလေးနဲ့ယောက်ျားလေးမိမလေးမခွဲခြားဘဲနဲ့ကျွန်တော်တို့ကကူညီတယ်နော်မေတ္တာထားတယ်ဒီလောက်ပါပဲနော်အဲ့ဒါကိုဘာပြောကျွန်တော်တို့ကိုလည်းချစ်ပြီးတော့အားပေးကြတဲ့သူအားလုံးအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာခံစားချက်လေးကကောင်းတာပေါ့နော်ကောင်းတယ်ဆိုတာဘလို့မေတ္တာမျိုးမဆိုပါဘလို့ချစ်ချင်းမျိုးမဆိုကောင်းတဲ့ခံစားချက်ကိုပေးပါတယ်နှွေးထွေးမှုရှိတယ်လုံခြုံတယ်နောက်ပျော်ရွှင်မှုတယောက်ကပျော်ရင်တယောက်ကပဲကူးဆက်တဲ့ပျော်ရွှင်မှုပေါ့နော်ကျွန်တော်အဲ့ခံစားချက်တွေနဲ့ကောင်းဆုံးလုပ်ခဲ့ကြတာပါကျွန်တော်ဆိုရင်လည်းဘာပြောအိုက်ဇက်ကားရဲဆိုကျွန်တော်ဆိုလဲကျွန်တော်ရဲ့အထီးကျန်နေတဲ့ဘွားကြီးကိုဘာပြောအမောင်ထဲနေအလင်းရောင်တွေကိုရောက်သွားလို့ကျွန်တော်ပျော်ရွှင်ခံစားရတဲ့ခံစားချက်တွေရခဲ့တယ်ပြီးတော့အကူအညီမဲ့နေတဲ့သူတွေကကျွန်တော်ကိုကုညီသလိုမကုညီသလိုနဲ့ခြေကံကံနဲ့ကျွန်တော်အကောင်းဆုံးကုညီပေးခဲ့တဲ့အဲအဲ့လိုခံစားချက်တွေလည်းရခဲ့တယ်ဆိုတော့ဘာပြောအိုက်ကားလေးကအခုချိန်ပြန်တွေ့နေအရင်ကြည်နုစရာကောင်းပါတယ်ဟုတ်ဒါအပြင်မှာကျွန်တော်ပတ်ဝန်းကျင်မှာအခုမှမဟုတ်ပါဘူးကျွန်တော်တို့၈တန်း၉တန်း၁၀တန်းကလည်းကျွန်တော်ယောက်ျားလေးအဆောင်မှာအကြောင်းတရားတော့လည်းအဲ့လိုပဲကျွန်တော်အဲ့လိုမျိုး unitary နဲ့ဂရုစိုက်ပြီးတော့ကျွန်တော်အမြဲတမ်းကုညီပေးတဲ့
ယောက်ျားလေးတင်ငယ်ချင်းတွေလည်းအများကြီးကျွန်တော်ဘီနာမှာရှိခဲ့တယ်အဲအဲ့တင်ငယ်ချင်းအခုချိန်ထိလည်းကျွန်တော်နဲ့ Facebook မှာလည်း friend ဖြစ်နေရတယ်ဒါပေမဲ့နေရာကြီးတော့တယောက်တည်းစီဝေးသွားပြီမလဲဒီကနေတင်ငယ်ချင်းတွေကိုလည်းကျေးဇူးအများကြီးတင်ပါတယ်တို့တို့ရှေ့မုန်းနေများများခန်းခန်းလာလှလှစားအဲတို့တွေလည်းကျွန်တော်ဆိုရင်ချစ်ခင်သားနဲ့ဘာမှမပြောနှမျောတွန်းတာမရှိဘူးအကုန်လုံးကြွေးတယ်ဟုတ်နော်ဟုတ်ဒီဇက်ကားတော့ကျွန်တော်တို့အဲ့လိုတယောက်ကောင်းလို့ကျန်တဲ့သူမျိုးကျန်တဲ့သူကရောပြီးကောင်းသွားတော့မရှိဘူးပေါ့နော်တယောက်ကဘလောက်ကောင်းကောင်းနောက်တယောက်ကအဲ့မဖြည့်ပေးနိုင်ဘူးဆိုရင်ကျွန်တော်ကြည့်ရတဲ့သူဖို့မှာပြီးရင်လည်းရတာမရဘူးပေါ့နော်ဟာတာတာကြီးဘလို့မှကိုကြည့်ရတာအနှစ်သာရမရှိရဘူးဖြစ်နေမှာအဲ့တော့ဒါကျွန်တော်တို့အကုန်လုံးကောင်းခဲ့တဲ့အတွက်အဲ့ဒီမှာပါတဲ့ guest တွေအားလုံးသူ့နေရာနဲ့သူအားလုံးကောင်းခဲ့တဲ့အတွက်ဒီလောက်တိုင်းတာတွေရောက်တယ်လို့ကျွန်တော်ကမြင်ပါတယ်သူကအပြင်မှာ sweet အရန်ဖြစ်တယ်ဗျာလို့အရန်ဖော်ယူတယ်ကျွန်တော်စားတွေ့ရတာအရန်ဖော်ယူတယ် sweet ဖြစ်တဲ့ချင်းလုံးပြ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 ုံးနဲ့သဘောကောင်းတယ်အဲ့လိုပြင်းရမ်းစရတယ်ပေါ့နော်လိုက်စရတယ်စရမှာမထင်ထားအောင်စရမျက်နှာကိုရမ်းပြောင်းတယ်အဲ့လိုနေဆိုသူကကျွန်တော်ဆက်စားတွေ့ရဆိုဟာကတ်စတီနောင်ကျွန်တော်ထရိနီတောင်မစင်းရသေးဘူး तू ကတီတက်နိုင်ရုပ်တည်နေဟာ तू ငြိမ်လိုက်လာပေါ့ဒါမဲ့ကိုကအကြီးလေနော်ကိုကအကြီးဆိုတော့ကိုက open လုပ်ပေးရမယ်ပေါ့ကိုကစီနီယာလည်းအနုပညာလောကလည်းဝင်လာလည်းစီနီယာလည်းဖြစ်တော့ open လုပ်ပေးရမယ်ဆိုတော့နဲ့သူ့ကိုအမြဲတမ်းပေါ်ယူနေတော့စားရဲစကားပြောတယ်ကိုကပဲသွားပြီးတော့သူ့ကိုစားပြီလားဘာလို့နေလဲအဲဒါဟိုတခါလေလဲအဲ့လိုမျိုးပေါ့နှစ်ယောက်ပြောမဲ့ dialogue တွေပဲဆိုလဲနှစ်ယောက်တော့သူ့တော့တိုင်းပြီးတော့သူ့သွားပြီးတော့စားပြီးသွားမေးတယ်စကားပြောတယ်ပြောကြည့်ရပေါ့သူ့ကိုလေးလာရှိချိန်မှာ तू ကဩနောက်မှသိတယ်တော့ဩ तू ကသူ့ပုံစံကဒါဟိုဒီ character ပေါ်မှာ तू ဖတ်ပြီးတော့ဇာညွန့်ဖတ်ပြီးတော့ तू ကဒီ character ပေါ်မှာအခုအဲ့သူစီးမျောပြီးတော့ तू လေ့ကျင့်နေရပေါ့အဲ့မှသိတယ်ပေါ့ဩအဲကျွန်တော်အတူယူထားတဲ့ချက်ပေါ့ဟုတ်ကဲ့ဟုတ်လေကိုကစီနီယာလေအကြီးဆိုတော့ဘာပြောဒီဘွားဒီစကားမှလည်းနှစ်ယောက်ကဒုံဝကက်မစီမျိုးကအရန်အရေးကြီးရယ်လေနော်ဟုတ်အဲ့ဒါကြောင့်စကားထဲမှာလည်းသူကပဲရေလာမြောင်မင်းလို့ရဟုတ်တယ်ဒီမှာလည်းအဲ့လိုကျွန်တော်တို့နှစ်ယောက်အဲ့လိုပေါ့နော်ရေစက်ကအဲ့လိုလာတာဟုတ်ရင်ခုံနေတော့အဲ့လိုမျိုးအများကြီးတော့မရှိဘူးနော်အဲ့ peak moment လေးရှိတာပေါ့အဲ့ moment လေးတွေကျွန်တော်တို့အရန်နီးကက်သွားတယ် close ဖြစ်သွားတယ်ပေါ့နော်အဲ့လိုအခန်းလေးမှာတော့ကျွန်တော်တို့အဲ့လိုရင်ခုံးလိုလိုဘာလိုလိုလေးတွေရှိတာပေါ့ဟုတ်ပြန်တဲ့ခန်းနေရာတော့ကျွန်တော်အထက်မှာကျွန်တော်ခြေနေတာများတယ်လေနေမင်းတကခြေနေတာများတယ်ဝီလင်းတဲ့ဝီလင်းတဲ့ပြောဝီလင်းကလည်းလိုက်ပြီးတော့ကြီးကြတာပေါ့နော်အပူကက်တယ်အဲ့လိုဆိုတော့အဲ့ထက်စိတ်နေထားလို့လားမသိဘူးကျန်တဲ့စင်းတော်တော်များများတော့ကျွန်တော်ရင်ခုံးနိုင်ပါညာမရှိဘူးပေါ့နော်ပြန်ပြောင်းလောက်ရတာဆိုတော့အဲ့တော့နှစ်ယောက်တူတူမကြည့်ရသေးတော့မသိဘူးကျွန်တော်တယောက်တနေရတယ်နှစ်ယောက်နှစ်ယောက်တူပြန်ကြည့်အောင်ဟာစကားတွေနော်ဟုတ်တယ်ဟာကြည့်တင်နေတော့တကယ်နော်ဟုတ်တယ်ဟိုနှစ်ယောက်လုံးပါပြီးတော့အဲ့ချိန်မှာနှစ်ယောက်လုံးကဟိုအလုပ်ပုံပဲအာရုံစိုက်ပြီးတော့လုပ်ခဲ့တယ်ဆိုတော့အဲ့အရာသားလေးကိုနှစ်ယောက်တူကျွန်တော်တယောက်တည်းပြန်ကြည့်တယ်တူတူနှစ်ယောက်ကြည့်တမျိုးကြီးဖြစ်နေပါလေဘူးတွေပါပြန်ပါလာနေတာပေါ့နော်ဟိုပြန်ကြည့်နူရပါဘောနော်ကိုရီနှစ်ယောက်လုံးစူးစမ်းခဲ့တဲ့အရာလေးတခုကိုအတူတူပြန်ပီတိဖြာတာပေါ့ဟုတ်လားဟုတ်ပြောပါတယ်အရင်ပြောပါတယ်ဒါကျွန်တော်တို့ချစ်လို့ကျွန်တော်တို့ရဲ့တေဥဆောင်မှုတွေပြည်ပြင်းလွန်းလို့ကျွန်တော်တို့ပြင်ပါပါဖြစ်နေတယ်လို့ခံစားရတယ်ဗောနော်အပြင်မှာပါရှိတဲ့လူပုဂ္ဂိုလ်တွေလို့ခံစားရတဲ့အတွက်တို့ကအပြင်မှာပါဖြစ်နေခြင်းတဲ့အတွက်ဒီလောက်ထိအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ Worship နေရောလား။အော်ကျွန်တော်ဒါပရိသတ်ကတို့တို့ဖြစ်နေခြင်းတာလဲကျွန်တော်တို့ဟိုကျွန်တော်တို့ပြထားတယ်ကျွန်တော်တို့ဇညုံးထဲမှာဖော်ပြထားတယ်မဲ့ကြားမမခွဲခြားဘူးပြီးတော့အဲလူချင်းချင်းမေတ္တာထားမယ်ကုညီရမယ်ဆိုတာကိုပြထားတယ်တို့လည်းဒီလိုပဲကျွန်တော်နဲ့တက်တူအဲ့လိုအမြင်လည်းရှိမှရှိမှခင်ဗျဟုတ်ကဲ့ကျွန်တော်လည်းညီကိုလိုပဲဟုတ်ကဲ့ကျွန်တော်လည်းတရားတောင်းနေရှိတယ်တောင်းနေရှိတယ်မြစ်တာထားတယ်တောင်းတောက်အကူကြီးလိုနေတယ်တောင်းတောက်ဖွေးမကူကြီးတိုင်ပင်တယ်နော်အဲ့လိုပဲခင်ဗျာဟုတ်ကဲ့ရှေ့ဆက်ပြီးတော့ရှိတယ်ခင်ဗျာကျွန်တော်တို့ activity တွေအများကြီးရှိလာအောင်ပါမယ်ကျွန်တော်နှစ်ယောက်တွဲရောတယောက်ချင်းရောကျွန်တော်ဖွဲ့လိုက်ရောပေါ့နော်ဟုတ်ကဲ့တော့ဘာပဲပြောဒီစကားလေးမှာကျွန်တော်တို့နှစ်ယောက်လုံးကိုချစ်ပြီးရဲ့တကားလုံးကိုမှပါလေ cast အားလုံးကိုလည်းချစ်ပြီးရဲ့အတွက်အများကြီးကျေးဇူးတင်ပါတယ်အဲဟိုဒီထက်ကျွန်တော်တို့အားလုံးလည်းဟိုဒီထက်မကတဲ့ဟိုကြိုးစားမှုတွေနဲ့တူထပ်ပြီးတော့ရှေ့ဆက်လာပါအောင်ခင်ဗျာအဲ့ကြရင်လည်းကျွန်တော်တို့အားလုံးကိုလည်းထပ်ပြီးတော့အားပေးပါအောင်ချစ်ပေးကြပါအောင်လို့